ပါပါ။ကဲဒီကနေ့သားသမီးရဲ့ဇာတ်တူလေးလာမယ်သင်္ကန်းလာကောင်းတဲ့နေရာပါလေ။ခြေတို့ညင်ညာမှုဖြစ်ပေါ်လေးရှိသောနေရာများ။ကောင်းတဲ့နေရာပါလေ။ခြေတို့ညင်ညာမှုဖြစ်ပေါ်လေးရှိသောနေရာများ။ကဲဆက်ပြောလေးလာကြည့်ဟာ။ခြေတို့ညင်ညာမှုပါဆိုလို့ရှိရင်ဘာလို့ဖြစ်လာလဲဆိုတော့ဇာတိဥရုတွေပြောင်းလဲလာတဲ့အခါမှာဇာတိဥရုတွေပိုးပြီးတော့ပူပြင်းလာလို့လူဦးရေတွေတိုးတက်လာတယ်။လူဦးရေတိုးတက်လာတာဟာဖြစ်တယ်။ခြေတွေပိုးပြီးတော့သုံးဆွဲလာကြတယ်။ဘယ်လိုနေရာမှာသုံးလဲ။စိုက်ရိုးရေးလုပ်ငန်းတွေ၊ဆက်မှုလုပ်ငန်းတွေမှာခြေတွေပိုးပြီးတော့သုံးဆွဲလာတယ်။ဟုတ်ကဲ့။နှစ်တွေကြာရင်မိုက်တွေကိုလုံးလုံးတယ်။မစင်မကြေစည်းကမ်းနဲ့စွန့်ပြေးတဲ့ပြကြောင်လို့ဟာဖြစ်တယ်။ခြေတွေညင်ညာလာတယ်။အဲ့ဒီကဘာလို့ဖြစ်ပါမလဲ။နေပါသွားတဲ့အခါမှာရေရုတွေကပိုပြီးတော့ညင်ညမ်းလာတယ်။ပြောရမယ်ဆိုရင်ကရေရုညင်ညမ်းမှုကမျိုးပြဒေသတွေမှာဆိုလို့ရှိရင်စိုက်ရုံတွေထူထမ်းတဲ့အခါလေးကမှရာသီဥတုတွေကဘာဖြစ်လဲ။ပြောင်းလဲသွားတယ်။အဲ့မှာရာသီဥတုတွေကပိုပြီးတော့ပူပြင်းလာတယ်။နောက်တစ်ခါရာသီဥတုတွေပူပြင်းလာတဲ့အခါမှာမျိုးပြဒေသတွေမှာနောက်ဘာရှိလဲဆိုတော့လူကြီးရဲ့အများကြီးပဲတိုးလာတဲ့အခါမှာရေတွေကိုပိုပြီးတော့သုံးဆွဲကြမယ်။စမ်းမှုလုပ်ငန်းတွေအတွက်လည်းခြေအရင်းတွေကိုသုံးကြတယ်အမိုက်တွေကိုလည်းသူတို့ကလုံးလုံးလည်းစီကံမဲ့ဆုံးပြတဲ့အတွက်ကြောင့်လို့နှစ်တွေအများကြီးကြားလာတဲ့အခါမှာဆိုရင်ခြေတွေကညင်ညမ်းသွားပြီးတော့တန်ရှင်းတဲ့ရေတွေကနဲပါသွားတယ်ဟုတ်ပြီလားရှင်။နောက်ခြေတို့ညင်ညမ်းမှုကိုဘယ်လိုတွေ့ရလဲ။ခြေမျက်နှာပြင်မှာထင်းဆရာနဲ့တွေ့ရတယ်။တခြားနေရာတွေမှာတည်းခြေမျက်နှာပြင်မှာပိုးပြီးတော့တွေ့ရပါရဲ့။ခြေတို့ညင်ညမ်းမှုအမျိုးအစားနှစ်မျိုးရှိပါတယ်။ဒီနေရာတစ်ခုမှာညဉ့်ဉန်းမှုနဲ့အေရီယာကျင်းပြတ်တာညဉ့်ဉန်းမှုဆိုပြီးတော့နှစ်မျိုးရှိတယ်ဟုတ်လားအဲ့ဒီညဉ့်ဉန်းမှုတွေမှာဆိုရင်အကျိုးသက်ရောက်မှုတွေလည်းပဲအများကြီးရှိပါတယ်ဟုတ်လားညဉ့်ဉန်းမှုမျိုးစားတစ်ခုရှိလဲနှစ်ခုရှိတယ်ဒီနေရာတစ်ခုထဲမှာညဉ့်ဉန်းမှု point source နဲ့အေရီယာကျင်းပြတ်တာညဉ့်ဉန်းမှု narrow point source ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့ဒီအရာတွေဆိုရင်လည်းပဲအကျိုးသက်ရောက်မှုတွေရှိပါတယ်ဟုတ်ပြီလားဆက်ပြောလေ့လာကြည့်မယ်ဆိုရင်ဒီနေရာတစ်ခုထဲမှာဖြစ်ပေါ်တဲ့ညဉ့်ဉန်းမှု points of ကလည်းအကျိုးသက်ရောက်မှုကတော့ဘာဖြစ်မလဲမများဘူးအကျိုးသက်ရောက်မှုကနည်းပါလေဘာတွေကြောင့်ဖြစ်တာလဲဆိုတော့ရေပိုင်တိုင်းတွေရေမြောင်းတွေမိန်းနာပိုက်တွေစက်ရုံကနေစွန့်ပြေးရေတွေနောက်ကဓာတ်ရုနဲ့ရေတံယိုဖိတ်မှုတွေကြောင့်မလို့တနေရာထဲမှာကွက်ပြီးအဲ့လိုကြောင်ရတယ်ကတနေရာထဲမှာကွက်ပြီးတော့ညဉ့်ဉန်းလာမျိုးဟုတ်လားတနေရာထဲမှာကွက်ပြီးတော့ညဉ့်ဉန်းလာမျိုးဖြစ်တဲ့ကြောင့်မလို့ဘာဖြစ်ဖို့လွယ်ကူလဲထိန်ချုပ်ဖို့လွယ်ကူတယ်။အဲ့ဒီဘက်ကြောင့်လို့အဲ့လိုမျိုးဖြစ်နေမယ်ဆိုလို့ရှိရင်စောင့်ကြည့်စစ်ဆေးမှုတွေပြုလုပ်ရမယ်။စီကံလိုက်တာဖို့အတွက်ဘာလို့လဲ။စီကံတင်းကျပ်မှုတွေထိန်ချုပ်မှုတွေလုပ်ပေးမယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်ပေါ်တဲ့ညဉ့်ဉန်းမှုကဘာဖြစ်ပါမလဲ။ပြန်ပြီးတော့ကောင်းလာနိုင်တာပေါ့ဟုတ်လားမဟုတ်လား။နေရာတစ်ခုထဲမှာဖြစ်ရတဲ့ကြောင့်လို့ထိန်ချုပ်ဖို့လွယ်ကူတယ်။အဲ့တော့ပြန်ပြီးတော့ကောင်းလာနိုင်ခြင်းရှိတယ်။နောက်တစ်ခုကပါတဲ့ area ကျင်ပြတ်တာဖြစ်ပေါ်လေးရှိတဲ့ညဉ့်ဉန်းမှု narrow point shock ကတော့ဘယ်လိုဖြစ်မလဲသူကနေရာလေးနေရာများဖြစ်တဲ့ကြောင့်လို့အကျိုးသက်ရောက်မှုကများတယ်ဟုတ်လားအကျိုးသက်ရောက်မှုများတယ်ဘာတွေကြောင့်ဖြစ်တာလဲပိုးတန်ဆေးတို့ဓာတ်ညင်ဟောတာတွေသုံးတဲ့နေရာတွေကနေစီးဆင်းလာတဲ့ရေတွေဘက်ကမြက်ကင်းတို့ဥယျာဉ်တို့စောင့်လုပ်ရေးလုပ်ငန်းတွေကနေပြီးတော့စီးဆင်းလာတဲ့မကောင်းတဲ့ရေတွေကအဲ့လိုတွေကြောင့်လို့ဟာဖြစ်တာလေဒီ area ကျင်ပြတ်တာဖြစ်ပေါ်တဲ့နေရာမှုတွေဖြစ်လာတာဟုတ်လားသူဒီနေရာတနေရာထဲမှာမဟုတ်တဲ့ကြောင့်နေရာအနေအပြားမှာညဉ့်ဉန်းတဲ့ကြောင့်လို့တဲကြောင့်ကလွယ်ကူလားမလွယ်ကူဘူးစီးကံတင်းကြပ်ကိုလည်းမလွယ်ကူနေရာလည်းအတိတ်ကြားမရှိနေရာအနေအပြားဖြစ်တဲ့ကြောင့်လို့ဟုတ်လားထိတ်ကြုပ်ကိုမလွယ်ကူဒါပေမဲ့ဘလို့လုံးထိတ်ကြုပ်တင်တယ်နှစ်တွေကြာပြီးတော့အချိန်ွားမှာပေါ့ဟုတ်လားဘလို့ထိတ်ကြုပ်တင်တယ်ဆိုတော့တဲ့မျိုးပြဒေသတွေပြည်ရဲ့ဒီဇိုင်းပါပြီသူကတော့မျိုးပြပါလူကြီးအများကြီးတကြောင်လို့မျိုးပြဒေသတွေလို့ပြောတာဟုတ်လားမျိုးပြဒေသတွေမှာဆိုရင်အမိုက်တွေကိုဘာလို့လုပ်ရမလဲစနေတကျစွန့်ပြတာမျိုးတွေလောက်ခိုင်းရမယ်နောက်တော့ကျေတိုးမြောင်းတွေမိန်းလာကန်တွေကိုလည်းတေချာပြန်ပြီးတော့စီးစနစ်တကျလုပ်မယ်ဆိုလို့ရှိရင်နှစ်ကာလတွေအများကြီးကြာတဲ့အခါမှာပြန်ပြီးတော့ကောင်းလာနိုင်အောင်လုပ်လို့ရတာမရဘူးလားရတာပေါ့ဒါပေမဲ့အချိန်ကာလတို့လေးတွင်မှာတော့ဒါတွေကထိန်းချုပ်ဖို့အတွက်ဘာဖြစ်မလဲခက်ခဲတယ်ဟုတ်ပြီလားလေကဲဒါကအရှိတအာရှပြောရမယ်လို့အာဆီယံနိုင်ငံမှာမြစ်တွေဘလို့ပြုလို့ညဉ့်ဉန်းလာတယ်ဘလို့တွေသုံးနေကြတယ်ဆိုတော့ဆက်ပြီးတော့လေးရာကြီးဟုတ်ပြီလား
ဒါကမဲခေါင်ကြီးကဲမဲခေါင်ကြီးကြာဆက်ပြီးတော့လေးလာကြမယ်မဲခေါင်ကြီးဒီဘယ်လောက်ရှည်လဲ4350ကီလိုမီတာရှည်ပြီးတော့မှဘယ်နေရာကိုဖြတ်တန်းစီးနေသွားလဲဆိုတော့ထိုင်းနိုင်ငံလာအိုနိုင်ငံကမ္ဘောဒီးယားဗီယက်နမ်မြန်မာနိုင်ငံကိုဖြတ်တန်းစီးနေသွားလဲဟုတ်ပြီလားဘယ်မြင့်လဲမဲခေါင်ကြီးမဲခေါင်ကြီးကရှိတဲ့ရေကိုဘလိုနေရာမှာသုံးချတယ်လဲဆိုတော့စိုက်ပျိုးရေးလုပ်ငန်းတွေမှာသုံးတယ်တောက်သုံးရေးတွေအတွက်လည်းသုံးမယ်ငါးခွေမြူရေးလုပ်ငန်းငါးပဲလုပ်ငန်းတွေအတွက်လည်းအသုံးပြုမယ်နောက်တစ်ခါသူကနေနိုင်ငံကောင်းများစွာကိုဖြတ်တန်းသွားတဲ့ကြောင့်မလို့ခြေချောင်းဆက်သွယ်ရေးအတွက်ကမတော်လိုက်သုံးလာတော့ဘယ်လိုနေရာတွေကြောင့်ဘယ်လိုအခြေအနေတွေကြောင့်မလို့ဒီမဲခေါင်ကြီးကညဉ့်ဉန်းသွားတယ်ဆိုတော့စိုက်ရုံတွေကနေစိုးပြေပစ္စည်းတွေစိုက်ပျိုးရေးလုပ်ငန်းကစိုးပြေပစ္စည်းတွေသူတို့ကမျိုးပြတယ်နဲ့ဒီကနေရာတွေဆိုတော့ဟဲ့လေအမိုက်တွေအညီချင်းတွေစိုးပြေတဲ့အခါမှာဗာပြစ်တယ်မဲခေါင်ကြီးကညဉ့်ဉန်းသွားတယ်ဒါပေမဲ့မဲခေါင်ကြီးကနေရာတိုင်းမှာညဉ့်ဉန်းတာမျိုးမဟုတ်ဘူးဟုတ်လားသူ့ရဲ့ညဉ့်ဉန်းရဲ့နေရာလည်းကွက်ပြီးတော့ရှိရှိနေတယ်ဟုတ်လားမဲခေါင်ကြီးဒီနေရာအနယ်များကိုဖြတ်တန်းစီးစစ်သွားတယ်ဆိုပေမဲ့နေနေမိတ်သူ့ရဲ့နေနေမိတ်ကျော်လေးမှာဆိုလို့ရှိရင်ဘာဖြစ်မလဲညဉ့်ဉန်းမှုတွေနေပါတယ်ဖြတ်တန်းစီးသွားတယ်နေနေမိတ်နေနေမိတ်ဒီမှာဆိုလို့ရှိရင်ညဉ့်ဉန်းမှုကနေပါတယ်ဘယ်လိုနေရာမျိုးတွေမှာညဉ့်ဉန်းလဲဆိုတော့မြင်းအောင်ပိုင်းတွေမှာညဉ့်ဉန်းမှုတွေပိုးပြီးတော့ဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့မဲခေါင်ကြီးရဲ့အထက်ပိုင်းမှာဘာတွေစောက်တယ်လဲဆိုတော့ဆယ်တွေစောက်ကြတယ်ဟုတ်လားဆယ်တွေစောက်တဲ့ကြောင့်မလို့မြင်းရဲ့အထက်ကနေဆီးဆင်းတဲ့ညဉ့်ချေးတွေကအဲ့ဒီကညဉ့်ချေးတွေကဘယ်လိုရမလဲမြင်းအောင်ပိုင်းကိုရောက်သွားမယ်အဲ့ဒီကမှမြင်းအောင်ပိုင်းမှာညဉ့်ဉန်းမှုတွေဖြစ်သွားနိုင်တယ်နောက်တစ်ခါလို့ရှိသေးတယ်လူနေထူထမ်းတဲ့မဲခေါင်မြင်းဝမ်းဒေသတွေမြို့ဝကျောင်းပေါ်ဒေသတွေမှာဆိုလို့ရှိရင်လူတွေကဘာဖြစ်လဲလူတွေများတော့ဘာဖြစ်စွန့်ပြစ်တဲ့အမိုက်တွေများတယ်အဲ့ဒီကမှဆိုလို့ရှိရင်လည်းပဲညဉ့်ဉန်းမှုတွေဖြစ်ပေါ်သွားနိုင်တယ်ဘာဖြစ်လဲမဲခေါင်မြင်းမှာဖြစ်လာလူတွေကအမိုက်တွေကိုစနေနေ့ကျမစွန့်ပြစ်ဘူးအဲ့လိုနေရာမျိုးမှာဆိုလို့ရှိရင်မြင်းခြေပြက်နေပြီအရင်ဆုံးဘာဖြစ်လဲညဉ့်ဉန်းပဲပြီးတော့မှအဲ့ဒီမြင်းမှာရှိတဲ့ခြေထုတွေတကုန်လုံးဘာဖြစ်သွားမလဲညဉ့်ဉန်းသွားမယ်ဒီမဲခေါင်ကြီးတစ်ခုလုံးကညဉ့်ဉန်းတာမျိုးမဟုတ်ဘူးနော်ဟုတ်လားနေရာကိုကွက်ပြီးတော့ညဉ့်ဉန်းတာမျိုးတွေဖြစ်သွားတာဟုတ်လားဘယ်လိုနေရာမျိုးတွေမှာလဲစက်မှုလုံငန်းတွေထူထမ်းတဲ့နေရာမျိုးတွေလူဦးရေထူထမ်းတဲ့မဲခေါင်ညဉ့်ဝမ်းလို့မြေဝကျုံးပေါ်ဒေသတွေမှာဆိုလို့ရှိရင်ဘာဖြစ်မလဲအမိုက်တွေကိုစီးကမ်းမဲ့အဆုံးပြေတဲ့ကြောင့်မလို့မဲခေါင်ကြီးကဖြစ်သွားတာလေညဉ့်ဉန်းသွားရတာဟုတ်လားနောက်တစ်ခါဘာဖြစ်လဲမာရီလာအောင်မြေမာရီလာအောင်မြေဟာဆိုလို့ရှိရင်ဘလောက်ရှည်လဲစနေနေ့ကမှ၄နှစ်ကီလိုမီတာရှည်တယ်။သူကဖိလစ်ပိုင်နိုင်ငံမှာရှိတဲ့မက်ထရိုမနီလာကိုဖြတ်တန်းစီးစင်းသွားပြီးတော့မှဘယ်ပင်လယ်ော်ရဲကိုစီးဝင်လဲ။မနီလာပင်လယ်ော်ရဲကိုစီးဝင်တယ်။ဟုတ်လား။မာရီလာအောင်မြေကဖိလစ်ပိုင်နိုင်ငံမှာရှိတဲ့မက်ထရိုမနီလာကိုဖြတ်တန်းသွားပြီးတော့မှမနီလာပင်လယ်ော်ရဲကိုစီးဝင်တယ်။အဲ့ဒီမာရီလာအောင်မြေကဘယ်လိုသုံးလဲ။စိုက်ဝေးလုပ်ငန်းတွေကသုံးတယ်တောင်သုံးရေတွေကလည်းအသုံးပြုကြတယ်။ဘာရင်ကြောင့်မလို့သူကညဉ့်ဉန်းသွားတာလဲ။သူလည်းလည်းမဲခေါင်ကြီးလိုပဲဟုတ်လား။စက်မှုလုပ်ငန်းကစွန့်ပြစ်ပစ္စည်းတွေမျိုးရနေသားတွေပါပဲလေ။လူတွေကအမိုက်တွေကိုစွန့်ပြစ်မယ်၊မိလာကန်နေရာ၊မြေအောက်ကိုယူစိတ်သွားမယ်။အဲ့လိုနေရာမျိုးတွေပါဆိုလို့ရှိရင်ဘာဖြစ်မလဲ။မြစ်ကညဉ့်ဉန်းသွားနိုင်တယ်။ဒီမာရီလာကိုမြစ်ဟာဆိုရင်ကမ္ဘာပေါ်မှာညဉ့်ဉန်းမှုအများဆုံးမြစ်တွေထဲမှာသူကပါဝင်တယ်ကမ္ဘာပေါ်မှာညဉ့်ဉန်းမှုအများဆုံးဖြစ်တဲ့မြစ်တွေထဲမှာမာရီလာအိုမြစ်ကလည်းဗာမြစ်နေတယ်ပါဝင်နေတယ်ဟုတ်ပြီလားအဲ့ဒါဆိုရင်မာရီလာအိုမြစ်ကနေရာတစ်နေရာထဲမှာကွက်ပြီးတော့ညဉ့်ဉန်းတော့ဟုတ်ပါဘူးလားနေရာနေရာများမှာညဉ့်ဉန်းတဲ့အကြောင်းမလို့ကမ္ဘာရေထူးအညီအကျဆုံးမြစ်ထဲမှာသူကဗာမြစ်နေတာလေပါဝင်နေတာဟုတ်ပြီလားမက်ထရိုမနီလာဒီတစ်ဝိုက်မှာဆိုလို့ရှိရင်လည်းရေထူးတွေကပိုးပြီးတော့ညဉ့်ဉန်းနေပါတယ်ဗာမြစ်လို့လဲဆိုတော့မက်ထရိုမနီလာကတဲ့လူဦးရေထူထမ်းတယ်စက်မှုလုပ်ငန်းတွေပေါများတယ်စိုက်ပျိုးရေးလုပ်ငန်းတွေလုပ်ကြတဲ့ကြောင့်အဲ့ဒီကနေပြီးတော့စီကံမဲ့အမိုင်းစုံပြစ်တာမျိုးတွေရှိမယ်မိန်းလာရေစီကံမဲ့စုံပြစ်တယ်နောက်တော့စက်မှုလုပ်ငန်းကနေဒါရုအညီအကျေးတွေစုံပြစ်တာမျိုးတွေရှိတယ်အဲ့ဒီကမှဆိုလို့ရှိရင်မာရီလာမြစ်ကဖြစ်သွားမလဲညဉ့်ဉန်းမှုတွေဖြစ်သွားတာပေါ့ဟုတ်ပြီလားရေနောက်တစ်ခါဆက်ပြီးတော့ကြည့်ရအောင်ဟာလေစီတာရံမြစ်စီတာရံမြစ်ဒီဘယ်လောက်ရှည်လဲဆိုတော့300ကီလိုမီတာရှည်ပါတယ်ဘယ်နိုင်ငံမှာရှိတယ်အင်ဒိုနီးရှားနိုင်ငံမှာရှိတယ်သူကဘယ်နေရာကိုဖြတ်တန်းစီးနေသွားသလဲဆိုတော့အင်ဒိုနီးရှားနိုင်ငံအနောက်ဘက်မှာရှိတဲ့ဂျာဗာပြည်နယ်အနောက်ပိုင်းဘန်ဒောင်းမြို့ကိုဖြတ်တန်းစီးနေသွားပြီးတော့ဘယ်ထဲကိုစီးသွားသလဲဂျာဗာပြည်နယ်ကို
ဇာပါပြီလေဝပြီးသွားတယ်စီးဝင်သွားတယ်ဘယ်နိုင်ငံမှာရှိတယ်ဆိုတော့အင်ဒိုနီးရှားနိုင်ငံမှာရှိတယ်အင်ဒိုနီးရှားနိုင်ငံမှာရှိတဲ့စီးတာရင်းဟာ300ကီလိုမီတာရှည်ပြီးတော့မှဘယ်ပြည်နယ်ကိုစီးဝင်သွားလဲဂျာဗာပြည်နယ်ကိုစီးဝင်သွားတယ်ဒီစီးတာရင်းကရေကိုဘလို့နီးရအောင်ကြတယ်ဆိုင်ကျွေးလုပ်ငန်းတွေနဲ့တုံးမယ်စက်မှုလုပ်ငန်းတွေနဲ့တုံးမယ်မြို့ပြရင်ပါဆိုရင်တောက်တုံးရေတုံးရေနဲ့လည်းတုံးမယ်ခြေအားရဲ့စိတ်ထုတ်ဝေမှုမှာဆိုလို့ရှိရင်လည်းပဲဒီစီတာရင်းကရေအားကိုတုံးပြီးတော့ရာနေရဲ့စိတ်ထုတ်ဝေမှုတွေလုပ်ကြပါလေဘယ်လိုအကြောင်းအရာတွေကြောင့်ဒီစီတာရင်းကြီးကနင်းညာရတယ်ဆိုတော့စက်မှုဆုံးရေးပစ္စည်းတွေအထူးသဖြင့်ဘယ်လိုနေရာတွေလဲဘယ်ကောင်းလို့ချင်းမာရီမျိုးတွေစက်မှုလုပ်ငန်းပေါ်ပေါ်တဲ့မျိုးတွေကထွက်တယ်ကွာဓာတ်ရုပ်ဗေဒအငြိအကျေးတွေခဲတွေကရာတွေအာဆင်းတွေအစရှိတဲ့အစိမ့်သိတဲ့စွန့်ပြစ်ပစ္စည်းတွေနောက်တော့ကအဲ့ဒီဒေတာမှာရှိတဲ့မျိုးပြားကလူတွေကဘာဖြစ်လဲအမိုက်တွေကိုမစင်မကျင်စွန့်ပြစ်ကြတော့လို့ဘာဖြစ်သွားတယ်ဒီစီတာရန်မြစ်ကညဉ့်ညမ်းသွားတယ်ပြောရမယ်ဆိုရင်စီတာရန်မြစ်ကြီးတစ်ခုလုံးကိုညဉ့်ညမ်းနေတယ်လို့ဆိုတာဟုတ်လားမဟုတ်ဘူးသူ့ရဲ့နေရာတချို့နေရာတွေမှာဘာဖြစ်သွားတယ်ညဉ့်ညမ်းမှုတွေဖြစ်သွားတာဒီလိုအကြောင်းအရာတွေကြောင့်လို့ညဉ့်ညမ်းမှုဖြစ်သွားတယ်လို့ပြောတာဟုတ်လားဒီမြစ်ကြီးတစ်ခုလုံးကညဉ့်ညမ်းနေတယ်လို့ပြောတာမဟုတ်ဘူးနော်ဟုတ်ပြီလားတဲ့နောက်တစ်ခါဒါကဘာဖြစ်လဲလူတွေကအမိုက်တွေဘာဖြစ်လဲစီးကမ်းမဲ့ဆုံးပြင်းနေတဲ့ကြောင့်လို့ပတ်ဝန်းကျင်ကဖြစ်သွားတယ်ညဉ့်ညမ်းနေတာဒီပုံစံတွေကြည့်ရတယ်ဒီပုံကလှလာရင်မလှဘူးဘာတွေကြောင့်လို့လဲဒီပတ်ဝန်းကျင်တွေကတော့ဘာတွေပြည့်နေတယ်လို့လဲအမိုက်တွေပြည့်နေတဲ့ကြောင့်လို့ဘာဖြစ်လဲဒီပုံကြီးကအများကဘာဖြစ်လဲရုပ်ဆိုးနေရတာဟုတ်ပြီလားနေနောက်တစ်ခါကြောင်မြားမြင်တယ်ကြောင်မြားတွေကဘလောက်ရှည်ရဲဆိုတော့452ကီလိုမီတာရှည်တယ်သူကဘယ်ကနေစီးဆင်းသွားတယ်ဆိုတော့ထိုင်းနိုင်ငံဘယ်ကမျိုးကိုဖျက်ဆီးစီးဆင်းသွားပြီးတော့မှထိုင်းပြည်လေကိုအတွင်းကိုစီးဝင်သွားတယ်ကဲကြောင်မြားကြီးကဘာမှရှိတာလဲထိုင်းနိုင်ငံမှာရှိတာဟုတ်လားထိုင်းနိုင်ငံဘယ်ကမျိုးကိုဖျက်ဆီးဆင်းသွားပြီးတော့ဘယ်ပြည်လေကိုတဲကိုစီးသွားတယ်ဆိုတော့ထိုင်းပြည်လေကိုတဲကိုစီးဆင်းသွားတယ်ဒီကြောင်မြားကြီးကရေကိုဘလိုနည်းနဲ့တုံးကြတယ်ဆိုတော့စိုက်ကျွေးလုပ်ငန်းတွေတွေလည်းတုံးကြတယ်စက်မှုလုပ်ငန်းတွေတွေလည်းတုံးကြတယ်ရေချောင်းသွားလာရေးမှာလည်းအသုံးပြုတယ်နောက်တစ်ခါငါးသက်လုပ်ငန်းငါးမှုရွေလုပ်ငန်းလိုမျိုးရေလုပ်ငန်းတွေတွေလည်းဒီကြောင်မြားကြီးကရေကိုအသုံးပြုကြပါတယ်ဟုတ်လား Now ဘလိုကြားရတဲ့ကြောင်ဒီရေတို့ညဉ့်ညမ်းရတယ်ဆိုတော့အိမ်ကြီးမှာစက်မှုလုပ်ငန်းတွေမှာဘာဖြစ်မလဲအမ်ဆုံးပြပစ္စည်းတွေနောက်ဆုံးပြပစ္စည်းအမိုက်တွေကိုစီးကမ်းမဲ့တွေပြစ်တော့ဘာဖြစ်သွားမလဲရေလူတွေကညဉ့်ညမ်းသွားတာပေါ့ဟုတ်ပြီလားဒါကိနာဘာရံကံမြေတဲ့ကိနာဘာရံကံမြေကဆိုလို့ရှိရင်ဘယ်လောက်ရှိလဲ960ကီလိုမီတာတောင်ကရှိတယ်သူကမလေးရှားနိုင်ငံစာဘာပြည်နယ်အရှေ့မြောက်ပိုင်းကိုဖြတ်သန်းစီးဆင်းသွားပြီးတော့ဘယ်ပြည်နယ်တွေကိုစီးဝင်သွားတယ်ဆိုတော့ဆူလူပြည်နယ်တွေကိုစီးဝင်သွားတယ်ဘာဖြစ်လဲကိနာဘာနိုင်ငံမြေတဲ့ဘယ်နိုင်ငံမှာရှိတယ်ဆိုတော့မလေးရှားနိုင်ငံမှာရှိတယ်စာဘာပြည်နယ်ရဲ့အရှေ့မြောက်ပိုင်းကိုသူကဖြစ်သွားလေဖြတ်သန်းစီးဆင်းသွားပြီးတော့ဆူလူပြည်နယ်တွေကိုသူကစီးဝင်သွားတယ်ဟုတ်လားအဲ့ဒီမှာရှိတဲ့မြေကြီးကိုဘလို့ပြောနည်းရတဲ့အသုံးကြလဲငါးဘက်လုံးပဲနေလုံးပဲရေကြောင်းသွားလာမှုတွေအတွက်အဲ့ဒီမြေကိုဘာလုပ်ကြလဲအသုံးပြုကြရဲအဲ့ဒီမြေမှာငါးဘက်လုံးပဲလုတ်ကင်ကြတယ်ရေကြောင်းသွားလာရေးလုတ်ကင်ကြတယ်ဟုတ်လားဘယ်လိုမျိုးအကြောင်းရတဲ့အကြောင်းရေတို့ညဉ့်ညမ်းပါလဲဆိုတော့အဲ့ဒီဒေသတွေမှာဘာတွေစိုက်ကြလဲစီယုံတွေစိုက်ကြရဲစီယုံတွေစိုက်တဲ့အကြောင်းမှာဖြစ်တယ်စိုက်ပြွေးလုံးတွေရတဲ့အာဓာရုဝေရာတွေပိုးတက်စေးတွေဓာတ်ရှင်ဩဇာစတဲ့အညီစေးတွေကြောင့်လဲဘာဖြစ်သွားမလဲအာရေလူကြီးကညဉ့်ညမ်းသွားတယ်တချို့စီယုံစိုက်ယုံတွေရှိတယ်စီယုံစိုက်ယုံတွေဘာဖြစ်မလဲစီယုံစိုက်ယုံတွေရှိတယ်အဲ့ဒီမှာအဲ့ဒီကစိုက်ယုံကနေဆုံးပြည့်တယ်ဆုံးပြည့်ပစ္စည်းတွေရေစိုးတွေကြောင့်လဲဘာဖြစ်သွားတာလဲဒီရေလူကြီးကညဉ့်ညမ်းသွားတာဟုတ်လားမစီယုံနဲ့မြင်မို့လားဒီလိုမျိုးစီယုံတွေကိုဘာဖြစ်လဲစိုက်ပြိုးကြတယ်အဲ့ဒီလိုမျိုးစီယုံစိုက်ရဲ့နေရာတွေမှာဘာလဲရှိတယ်စီယုံစိုက်ယုံတွေရှိတယ်အဲ့ဒီကနေပြီးတော့ဆုံးပြည့်တဲ့အညီအကျေးတွေစွန့်ပြစ်ရေးတွေကနေပြီးဘာဖြစ်တယ်ရေလူတွေကိုညဉ့်ညမ်းသွားစေတယ်။နောက်ပြီးကတော့ဘာဖြစ်လဲအေယာဝရီမြေတဲ့အေယာဝရီမြေကဘယ်နိုင်ငံမှာရှိတယ်လဲ။ဟုတ်တယ်အေယာဝရီမြေဒီကျောင်းတော်ကောင်းပြည်နယ်မြန်မာနိုင်ငံမှာရှိတာဟုတ်လားမဟုတ်လား။မေကန်မြေနဲ့မနီကမြေဆုံးတဲ့အေယာဝရီမြေကြီးဖြစ်ပေါ်လာတယ်။ဒီအေယာဝရီမြေဟာဆိုလို့ရှိရင်ဘယ်လောက်ရှည်တယ်လဲ။2150ကီလိုမီတာရှည်တယ်။မြန်မာနိုင်ငံမြောက်ပိုင်းရင်းတောင်ပိုင်းဘာဖြစ်တယ်လဲ
စီးစင်းနေတာအရာတွေနေကြာဟုတ်လားမြန်မာနိုင်ငံညာမာလာကနေပြတောင်ရိုင်းဒီကိုစီးစင်းနေတယ်ဘယ်ဟုတ်ပြတ်တန်းသွားလဲအရာတွေမြေဝကျုံးပေါ်ဒေသကိုဖြတ်တန်းသွားပြီးတော့မှကပ်ပလီပင်တွေကိုစီးဝင်သွားတယ်ဟုတ်ပြီလားဒီအရာတွေမြေကရှိတဲ့ရေတွေကိုဘယ်လိုလုပ်ကြလဲကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတွေကစိုက်ကျိုးရေးလုပ်ငန်းတွေတွေလည်းတုံးကြတယ်ငါးပန်းလုပ်ငန်းငါးပွင့်ယူလုပ်ငန်းတွေတွေလည်းတုံးခုကြတယ်ဆံမှုလုပ်ငန်းတွေတွေလည်းတုံးကြသလိုရေကြောင်းသွားလာရေးလုပ်ငန်းတွေမှာလည်းအသုံးပြုကြတယ်နောက်တစ်ခါမျိုးပြရေးသေးဝယ်မှုစနစ်တွေမှာဆိုလို့ရှိရင်လည်းဒီအရာဝင်ကြီးကရေးကိုပဲဗမာပြရတယ်အသုံးပြုကြတယ်ဘယ်လိုအကြောင်းအရာတွေကြောင့်ရေတို့ညီညာသွားတယ်ဆိုတော့ဆံမှုလုပ်ငန်းတွေကအဆုံးပြေပစ္စည်းတွေနောက်ဆရာတို့မြန်မာနိုင်ငံကဒီတဘာဝသင်ယသာရပြိဋ္ဌပစ္စည်းတွေပေါင်းများကြမှာလုပ်ငန်းတွေကြသေးတယ်တပ်ကျူရူပေါ်လေးလုပ်ငန်းတွေတွင်းရပစ္စည်းရဲ့ဒူဝိုင်လုပ်ငန်းတွေလောက်ဦးလာရင်အဲ့ဒီအနေမှာဘာတွေထွက်လာလဲအစဲတောက်ဖြစ်စေတဲ့ဓာတ်ဥပ္ပစီတွေထွက်လာမယ်နောက်တော့စိုက်ပျိုးရေးလုပ်ငန်းကနေပိုးသက်စေတဲ့ဓာတ်ငင်ဩဇာစရာတွေကဘာဖြစ်လဲဂျေရဲကိုရောက်သွားမယ်နောက်တော့တဲတွေအကြောင်းတွေတို့ပေါ်တဲ့အခါမှာဖြစ်တဲ့ရေဓူးညဉ့်ဉန်းမှုတွေကိုဖြစ်သွားစေတဲ့အဲ့လိုအကြောင်းအရာတွေကြောင့်လို့ဖြစ်တာလေရေဓူးကညဉ့်ဉန်းသွားစေနိုင်တာရဟုတ်ပြီလားကဲအဲ့ဒါဆိုလို့ရှိရင်ဓာတ်တွေကဘာဖြစ်လဲရေဓူးညဉ့်ဉန်းမှုကိုဖြစ်ပေါ်စေတဲ့အကြောင်းအရာရဟုတ်ပြီလားတချို့သောမြစ်တွေကနေရာအနှံ့များကြီးပဲမြေတချို့မြစ်တွေကဖြစ်တဲ့နေရာကိုကွက်ပြီးတော့ဖြစ်လာတယ်။အဲ့လိုအကြောင်းအရာတွေကသဘာဝအားဖြင့်ဖြစ်တာကနည်းပါးပြီးတော့ဘာဖြစ်လဲ။လူတွေလုံးဆောင်မှုကြောင့်ဖြစ်တာကပိုးပြီးတော့များတယ်။ဘလို့နေရာမျိုးတွေလဲ။စံမှုလုပ်ငန်းတွေ၊စံမျိုးရေးလုပ်ငန်းတွေအဲ့လိုမျိုးတွေရတယ်ပြောရမယ်။အညီကြီးတွေထွက်လာပြီးတော့မှကျေလို့ကိုညဉ့်ဉန်းသွားနေတာဟုတ်ပြီလား။အဲ့လိုညဉ့်ဉန်းမှုတွေမဖြစ်အောင်ဘယ်လိုလုပ်ရမလဲ။စီကံအင်းကြောင့်ကိုလုတ်ကမယ်မြို့ပြဒေသတွေမှာဆိုလို့ရှိရင်အမိုက်တွေကိုစနစ်တကျအဆုံးပြေခိုင်းမယ်နောက်ကမိန်းလာတွေရေစိုးတွေကိုစနစ်တကျအဆုံးပြေတာတွေလုပ်ရမယ်နောက်စိုက်ပျိုးရေးလုပ်ငန်းတွေမှာဆိုလို့ရှိရင်ဓာတ်ဥပဒေပို့သက်ဆေးတွေနောက်ကဓာတ်ညီဩဇာတွေကိုဘယ်လိုလုပ်မလဲအဲ့အကွန်တွေကိုစနစ်တကျအဆုံးပြေတာတွေလုပ်မယ်ဆိုလို့ရှိရင်အချိန်ကာလကြာလာတဲ့အခါမှာခြေထုတ်ညဉ့်ဉန်းမှုကလုံးလုံးကြီးပြတ်မသွားတဲ့အချိန်ဘာဖြစ်မလဲခြေထုတ်ညဉ့်ဉန်းကိုလျှော့ရတာဟုတ်လားမဟုတ်လားဟုတ်ကဲ့တော့ကဲအဲ့ဒါဆိုရင်အဲ့ဒီမှာပါတဲ့အကြောင်းအရာလေးကိုပြန်ပြီးတော့ဒေတာကြည့်မယ်။နောက်နေ့ကျရင်ရေးချင်တဲ့လူဆွေးနွေးမယ်ဟုတ်လား။အဲ့ဒီမှာပါလေ့ကျင့်ခန်းလေးတွေလည်းလုပ်ကြည့်မယ်။ကဲတောင်းသမီးတို့နဲ့ဒီလိုဆရာနဲ့ကဲမေတ္တာနာလေးကိုဆွေးနွေးကြမယ်၊ဒေတာရမယ်ဆိုတော့ခြေထုညဉ့်ဉန်းမှုရဲ့အကျိုးတရားမှုနဲ့ထိမ့်သိမ်းကောင်းဝယ်မှုဆိုတဲ့အကြောင်းလေးကိုလုပ်ကြမယ်။အတူတူလေ့လာကြမယ်နော်။ဟုတ်ပြီလား။ကဲအဲ့ဒီမှာကြည့်ပါဦး။ခြေထုညဉ့်ဉန်းမှုသည်ဘလူတွေနဲ့အန္တရာယ်ဖြစ်စေနိုင်တယ်လေဆိုတော့လူသားတွေနဲ့သဘာဝပတ်ဝန်းကျင်ကိုအန္တရာယ်ဖြစ်စေနိုင်တယ်။ဟုတ်ပြီလား။ခြေထုတ်ကြီးရမ်းမှုပါဆိုလို့ရှိရင်တရားသားတို့ပြီးတော့လူသားတွေတွေမကဘူး။ဒီသဘာဝပတ်ဝန်းကျင်တစ်ခုလုံးကိုအန္တရာယ်ဖြစ်စေနိုင်တယ်လို့ပဲ။ပတ်ဝန်းကျင်ရဲ့ဂေဟစနစ်တစ်ခုလုံးကိုပါထိခိုက်ပျက်စီးသွားနေနိုင်ပါလေ။အဲ့မှာခြေထုတ်ကြီးရမ်းမှုဒီဘလို့အကြောင်းအရာတွေပေါ်မူတည်ပြီးတော့ပွဲပြားသွားတယ်ဆိုတော့ခြေမှာပါဝင်တဲ့ဓာတ်ဥပ္ပစီတွေရဲ့ပါဝင်မှုအတိုင်းအတာဘလောက်ထိစူးစီးပါဝင်တယ်လဲ။ဘလိုနေရာတွေမှာညဉ့်ဉန်းတယ်ဆိုတဲ့အကြောင်းအရာတွေကိုမူတည်ပြီးတော့မှာတဲ့ခြေထုညဉ့်ဉန်းမှုကကွဲကြတော့မလဲကွဲကြသွားပါတယ်ဟုတ်ပြီလားကဲအဲ့ဒီမှာကြည့်ပါဦးမြို့ပြဒေသတွေမှာဆုံးပြည့်တဲ့ရေစိုးတွေအမိုက်ကြီးတောင်းလို့ခြေထုညဉ့်ဉန်းမှုကပို့ပြီးတော့ဆုံးသွားလာရပါတယ်ဟုတ်လားလူတွေကအမိုက်တွေကိုရေထဲကိုချနေတော့ကဓာတ်ဥပဒေပစ္စည်းတွေကိုလည်းစီကံမဲ့ဆုံးပြည့်တယ်အဲ့လိုဆုံးပြည့်တဲ့အခါမှာဆိုလို့ရှိရင်မြေပေါ်မြောက်မှာရှိတဲ့ရေတွေဟာဖြစ်ကုန်လေညဉ့်ဉန်းသွားမယ်ညဉ့်ဉန်းသွားတဲ့အခါမှာအဲ့ဒီရေကိုအမိတိုင်းတို့ညာရဲ့ဆရာတို့သားတို့မျိုးတို့လူသားတွေရောတတဝါတွေရောတက်ရှိတွေအကုန်လုံးကဘာဖြစ်မလဲသူတို့အတွက်အန္တရာယ်တွေအများကြီးဖြစ်သွားမှာပေါ့အထူးသဖြင့်လားဘာဖြစ်မလဲလူတွေကမြေအောက်မှာရှိတဲ့ရေတွေမြေပေါ်မြောက်ရေတွေကိုဟိုမှာ3000တောက်လိုက်တဲ့အခါမှာဘာဖြစ်မလဲလူတွေအတွက်ကျန်းမာရေးတွေထိခိုက်သွားနိုင်တယ်ဘလို့ကျန်းမာရေးတွေထိခိုက်နေလဲဘလို့ရောဂါတွေဖြစ်တယ်လဲဆိုတော့ကြည့်ပါမတန်ရှင်းတဲ့ရေတွေညဉ့်ဉန်းနေတဲ့ရေတွေကိုတောင်းမိပြီဆိုလို့ရှိရင်လူသားတွေဘာဖြစ်လဲဝမ်းရောဂါတွေဖြစ်နိုင်တယ်ဥယျာဉ်ဝမ်းညာရောဂါတွေဖြစ်နိုင်တယ်အသက်အောင်သဝါရောဂါတွေဘာဖြစ်မလဲဖြစ်နိုင်တာမဟုတ်လားဘာကြောင့်လဲညဉ့်ဉန်းနေတဲ့ရေတွေမတန်ရှင်းတဲ့ရေတွေကိုတောင်းမိလို့အဲ့ဒီညဉ့်ဉန်းတဲ့ရေမတန်ရှင်းတဲ့ရေကဘာလို့ဖြစ်တာလဲလူတွေကအမိုက်တွေကိုစီးကဲပဲပြုလို့ရေစိုးများနေစနစ်ကြမထားလို့ဟုတ်လားဓာတ်ဥပစီတွေကိုစီးကဲပဲဆုံးပြတယ်လို့ကြောင့်ရေတွေကညဉ့်ဉန်းတယ်ရေတွေကိုညဉ့်ဉန်းတော့လူတွေရတယ်အဲ့ဒီရေတွေကိုတောင်းမိတယ်တောင်းမိတဲ့အခါမှာလူတွေပြောအဲ့မှာလေရောဂါတွေဖြစ်သွားနိုင်တယ်ဘယ်လိုရောဂါတွေလဲဆိုတော့ဝမ်းရောဂါ၊ဥယျာဉ်ရောဂါတွေအသားအောင်သွားတယ်ရောဂါတွေဖြစ်သွားနိုင်တယ်ဟုတ်ပြီလားအဲ့
ิตาပြီဆိုလို့ရှိရင်လူတွေဘာဖြစ်မှာမလဲတပြေးပြေးနဲ့အဲ့ဒီရေတွေကိုတောက်သွားများတာလူတွေအတွက်စုံရုံမှုတွေအများကြီးဖြစ်သွားနိုင်တာဖြစ်သွားနိုင်တာပေါ့ဟုတ်ပြီလားညောပါတယ်ဖြစ်တာပြီဆိုရလူတွေအတွက်အကောင်းဆုံးတွေဖြစ်လာနိုင်တော့ဘောဟုတ်ပြီလားနောက်တစ်ခါအမိုက်နေနေမကဘူးတဲ့စိုက်ရိုးရေးလုပ်ငန်းတွေငွေပြူရေးလုပ်ငန်းတွေမှာဆိုလို့ရှိရင်ဘာဖြစ်လဲသူတို့ကစိုက်ရိုးရေးငွေပြူရေးလုပ်ငန်းတွေမှာဆိုရင်အဲ့ဒီရေတွေကိုအသုံးပြုရတယ်ဒီမတန်ရှင်းတဲ့ရေတွေကိုအသုံးပြုရပေါ့ကွာအဲ့လိုအကားလေးမှာဥမာအပင်တွေကိုလောင်းလာမျိုးပဲဖြစ်ဖြစ်စိုက်ရိုးရေးလုပ်ငန်းတွေမှာဆိုရင်မတန်ရှင်းတဲ့ရေတွေကိုအသုံးပြုတဲ့အခါမှာဘာတွေဖြစ်သွားနိုင်လဲဆိုတော့အပင်တွေကအဟာရဓာတ်တွေကျော်နေသွားမယ်သီးနှံတွေအစိတ်တွေတင့်သွားနိုင်တယ်ဟာကအဲ့လိုလိုအပင်တွေကအာရုံတွေရောနေတင်းရနေရအစိတ်သင့်နေဆိုသူ့ရဲ့ဗျာအပင်တွေရဲ့အထွက်နှုံးတွေလည်းယောနေသွားမယ်အဲ့ဒီအသီးရတွေလူတွေကစားတာလေလူတွေတိရိစ္ဆာန်တွေပဲစားတာဟုတ်လားမဟုတ်လားအဲ့လိုအကောင်တွေမှာအရာတွေကိုစားနေပြီဆိုရင်လူတွေဘာဖြစ်သွားမလဲလူတွေပဲဒုက္ခရမှာပေါ့ဟုတ်လားမဟုတ်လားအဲ့လိုမျိုးမဖြစ်အောင်ဆိုပြီးတော့လူသားတွေနေလည်းမလုပ်သင့်တယ်လေဒီလိုမျိုးတွေမဖြစ်အောင်လို့ထိန်းသိမ်းသင့်လားမထိန်းသိမ်းသင့်ဘူးလားထိုင်နေတာပေါ့ဒီလိုထိုင်နေမှသာလေလူသားတွေအတွက်အန္တရာယ်မဖြစ်မှာပေါ့ဟုတ်လားမလို့ထိုင်နေရမလဲအားလုံးသမီးတို့ကျွန်တော်ဒီပတ်ဝန်းကျင်မှာမလို့မလဲအမိုက်တွေကိုစနေနေ့ကျစွန့်ပြရမယ်ရေတုံးကြောင်းတွေမိညာတွေကိုစနေနေ့ကျထားမယ်ဟုတ်လားကိုယ့်ရဲ့နိုင်ငံပိုင်လုပ်ငန်းတွေလည်းမလို့လုပ်လို့အမိုက်တွေကိုစနေနေ့ကျနဲ့စွန့်ပြရမှာပေါ့ကြုံတဲ့နေရာတွေမှာအမိုက်တွေပြည့်တယ်လားဟိုမြင့်တွေချောင်းတွေရေကန်တွေလို့ရေကြောင်းတွေအမိုက်တွေဟိုစီကမ်းတွေပြည့်တယ်လားမပြည့်နေဘူးဟုတ်လားအဲ့လိုအမိုက်တွေကိုစီရမဲ့ပြင့်မယ်ရေလုံးကြောင်းတွေမိလာတွေကိုစနစ်တကျမထားဘူးဆိုလို့ရှိရင်နောက်ဆုံးအနေနဲ့သူတွေပဲခံရမှာလေဆရာတို့သားတို့သမီးလူသားတွေပဲဒုက္ခရမှာပေါ့လားယောဂတွေဖြစ်မှာပေါ့ဝါယောဂတွေ၊ဉာဏ်ဉာဏ်ယောဂတွေအသိအောင်တဝါယောဂတွေဖြစ်မယ်နောက်တော့မတန်ရှင်းတဲ့အသီးအရေကိုစားလို့ရတဲ့အခါမှာလူသားတွေအတွက်ထိခိုက်မှုတွေအများကြီးပဲဖြစ်လာနိုင်တယ်ဟုတ်လားလေအဲ့လိုတွေမဖြစ်ဖို့အတွက်ထိန်းသိမ်းကာကွယ်မှုတွေကိုဆရာတို့ကလည်းမဖြစ်မနေလုပ်ပေးရမယ်ဟုတ်ပြီလားအေးနောက်တစ်ခါကြည့်ပါဦးဘယ်လိုမျိုးနေလုပ်မလဲဆိုတော့ဘယ်လိုမျိုးနေနဲ့ထိန်းသိမ်းကာကွယ်မလဲရေရုညဉ့်ဉဏ်မှုတွေမဖြစ်သွားအောင်ရေရုညဉ့်ဉဏ်မှုတွေရော့ကျသွားအောင်ဘယ်လိုမျိုးထိန်းသိမ်းနေသလဲဆိုတော့မြင့်တဲ့ချောင်းတွေရဲ့ဟိုဓာတ်ရိုက်စွန့်ပြတာတွေကိုဘာဖြစ်မလဲကြော့ချပေးရမယ်အမအမိုက်တွေစိုက်ရွားတွေစွန့်ပြတဲ့စီးတွေကိုမြင့်တဲ့ချောင်းတွေကဘာဖြစ်လဲ။ဟောဓာတ်ရိုက်စွန့်ပြတာမျိုးတွေမဖြစ်ဖို့အတွက်ထိန်းချုပ်ပေးရမယ်။ဟုတ်လားမျိုးပြဒေသရဲ့မှာဆိုလို့ရှိရင်လည်းစွန့်ပြတဲ့စီးတွေစွန့်ပြတဲ့ရေတွေကမတန်ရှင်းတဲ့ရေတွေကိုပြန်ပြီးတော့တန့်စင်ပြီးတော့မှစွန့်တာမျိုးတွေလုပ်ပေးရမယ်။ဟုတ်လားရေနဲ့မိလာတွေကိုကောက်ကောက်မုံနဲ့စနစ်လက်ကျထားရှိရမယ်။ရေစိုးတွေနဲ့မိလာပေါ့မကောင်းတဲ့အရာတွေကဘာဖြစ်လဲ။စနစ်လက်ကျဟိုထားရှိရမယ်။ဟုတ်လားစေယုံနေပါဆိုလို့ရှိရင်ဘာတွေထားသင့်တယ်လဲဆိုတော့ရေစိုးတန့်စင်တဲ့စေယုံမျိုးထားသင့်တယ်ဟုတ်လားစေယုံနေပါအများတို့ဘာဖြစ်လဲစွန့်ပြည့်ညင်ကျေးတွေအဲ့လိုမျိုးစွန့်ပြည့်မယ်ဆိုလို့ရှိရင်ဘာဖြစ်လဲရေရောခရရောပါတဲ့ကမှာခြေဥတွေကညဉ့်ညံကိုလွယ်ကူသွားမှာပေါ့ဟုတ်လားအဲ့လိုမျိုးမဖြစ်အောင်တဲ့စေယုံနေမှာစွန့်ပြည့်မဲ့ရေစိုးတွေကိုပြန်ပြီးတော့တန့်စင်တဲ့စေယုံမျိုးတွေကိုထားသင့်တယ်ဟုတ်လားနောက်တစ်ခါစိုက်ရိုးရေးလုပ်ငန်းတွေမှာဆိုလို့ရှိရင်လည်းရေမင်းတို့ရဲ့စနစ်ကိုလည်းကောင်းမွန်အောင်လို့ပြန်ပြီးတော့တည်ဆောက်နေတယ်ဟုတ်လားစိုက်ရိုးရေးလုပ်ငန်းတွေမှာဆိုရေတွေပေးသွင်းတယ်ရေအေးသွေးတော့မကြည့်ဘူးမကောင်းတဲ့ရေတွေသွင်းပြီးတဲ့အခါဘာစိုက်ရိုးရေးလုပ်ငန်းမှာဖြစ်သွားမလဲစုံစမ်းမှုတွေဖြစ်သွားနိုင်တယ်အဲ့ဒါကြောင့်မလို့စိုက်ရိုးရေးလုပ်ငန်းတွေမှာဆိုရင်ရေပေးသွင်းမယ်ဆိုရင်ရေရဲ့ရေသွေးကိုဘာဖြစ်လဲစနစ်တကျတေချာစစ်ဆေးပြီးတော့မှရေသွေးစိုက်ရိုးရေးလုပ်ငန်းတွေကိုတေချာလုပ်တင်တယ်ဟုတ်ပြီလားနောက်တစ်ခါမြင့်တယ်ချောင်းတွေမှာတချို့နေရာရဲ့မြင့်တယ်ချောင်းတွေရဲ့နေရာဒေသတွေမှာဆိုရှိတယ်။ဘာလို့ကြားလဲမြင့်တယ်ချောင်းတွေမှာဝိပေလျှော်ကြတယ်တရားနဲ့လျှော်ရအောင်လားဟုတ်လားနေရာဒေသအနေနဲ့မြင့်တယ်ချောင်းတွေမှာဖြစ်တယ်လူတွေအများကြီးပါတယ်အဝိတေလျှော်တယ်အဝိတေကိုစေဆုံးကြတယ်အဲ့လိုကိုလောက်တာတွေကိုလည်းပဲရှော့ချပေးရမယ်တားမြင်ပေးရမယ်အဲ့ဒါတွေကလည်းပဲရေလူမြင်ញမ်းမှုကိုဖြစ်စေတဲ့အကြောင်းရင်းတစ်ခုပဲဟုတ်ပြီလားတဲ့နောက်တစ်ခါစာရိုးရေးလုပ်ငန်းတွေမှာဆိုရင်လည်းပိုးတက်စေးတွေတုံးရတယ်မတုံးရတော့မစိုးလို့ဘာလို့မလဲပိုးတက်စေးတွေဓာတ်ရုပ်ဝေဒဆေးဝါးတွေဓာတ်ပြင်ဩဇာတွေတုံးလာရင်ကိုလည်းပဲလိုအပ်မှာတုံးတယ်လေဘာမလိုအပ်နဲ့မတုံးဘူးမလိုအပ်ပဲနဲ့တုံးတာမျိုးတွေကိုမလုံးတင်ဘူးလိုအပ်တဲ့ပမာဏတော့ပဲတုံးဖို့အတွက်ထိန်းချုပ်ပေးနေတယ်ဒါရီရပါလေဒီသားတို့မျိုးဆရာတို့ရဲ့ကံဝင်းကျင်မှာရှိတဲ့ရေလူညဉ့်ညံမှုတွေကိုထိန်းသိမ်းကာကွယ်ပေးနိုင်တဲ့နည်းလမ်းတွေချက်ချင်းရေလူကညဉ့်ညံကွာပျောက်သွားတာမျိုးတော့မဟုတ်ဘူးဒါမျိုးတွေကဘာလို့လဲအချိန်ယူရတာပေါ့ဟုတ်လားနှစ်တွေကလည်းအများကြီးဒီလိုမျိုးလုံးလာမယ်စဉ်းစားကြလုံးလာမယ်ဆိုလို့ရှိရင်အချိန်ကာလအကြာ
年五个小家伙那边，大家都没有来，把围巾啊，还是来大喇叭的嘛，不好了。前几年五个没行动，就大家今年妈妈啊，本来要来生一撮，过来的话把围巾啊，喇叭的嘛，好啦，不啦的。给那是不行，你得按照大人讲的这个编排哦，你俩哪个没好啦？哪没那些？哪的先买些个编排哦？没有家的，现在大家都没有来，就编排，所以弄一家，好不啦的。给你了，你俩把呗。